ဘာသာရေးဆုံးမကတော့အားလုံးကကောင်းတယ်ဒါပေမဲ့မကောင်းတော့သူကကျွန်တော်ပဲဖြစ်တယ်ဆိုတော့ကိုယ်တိုင်ဝန်ခံပြရစေကျွန်တော်ငငယ်တော့အရန်ဆင်းရဲတယ်ဆွေမျိုးတွေမှာအစပတ်ဝန်းကျင်အရန်နှိမ်နေပေါ့နော်ကြောက်ရွံ့တဲ့ဘဝအတိုင်းပဲနောက်ပိတ်ဆုံးမခံနိုင်တဲ့အဆုံးပြောင်းပြပြန်လှန်လိုက်တဲ့ခါမှာစိုးတုံးတဲ့လူငယ်ဖြစ်လာတယ်သူတို့ကောင်းတယ်လို့ထင်တာကိုယ်ကစိုးတယ်လို့ထင်တယ်အဲ့လိုမျိုးစံကျင်ပဲဖြစ်လာတဲ့ခါမှာစိုးမမသိစိုးလာတဲ့လူငယ်ဖြစ်လာတယ်ပေါ့နော်ရက်တေကြတောက်ဆမှုလောင်းမစားလေးကဒါတွေကအတိအသေးမှုပဲလေးတွေဖြစ်တယ်ကျွန်တော်ဝါသနာပါတဲ့လောက်ပဲရံဖြစ်ချင်းဖြစ်တယ်ရွှေပြည်သားမှဆိုရင်ကျွန်တော်မသိတဲ့လူမရှိဘူးဘလောက်ထိစိုးလဲဆိုရင်လေမြန်းနဲ့စကားများတာကျွန်တော်နဲ့မဆိုင်ပါဘူးနားကြီးတယ်ဆိုပြီးတော့ဝင်တက်ရဲလဲလေရောမရောတိတ်ပဲလူများကလည်းကိုကရိုက်ရိုက်ခဲ့တဲ့ဒဏ်ရာပေါင်းများများစွာရှိလို့ကိုယ်ကိုယ်လည်းရိုက်ခံနေရတယ်ကျွန်တော်မှဒါတေးလောက်တဲ့ဒဏ်ရာကြီးဖြစ်တယ်ရေပြားပြီးရင်အုံနောက်ပဲရှိတော့တယ်ရက်ကွက်ထဲမှာဆိုရင်ကျွန်တော်ဆိုရင်အားလုံးကယွန်းကြောက်ကြီးဖြစ်တယ်မူလိုက်ကိုဆိုတော့ရှင်ကို2005လောက်ကရောက်သွားတယ်။ရဲ့အရန်အလုံးချင်းတောက်တဲ့ရောက်ကြောင့်ဒီနေ့မှအလုံးထုတ်ချင်းကိုခံရတယ်။လေးရပဲချိန်ရတယ်။ကျွန်တော်ပြန်ရမယ်ဆိုတော့ကျွန်တော်သိတယ်။မပြန်ချင်ပေမဲ့လေလက်မှတ်ကလည်းဝယ်ပြီးပြီပြန်ရမယ်အနေထားမှာတကယ်ချင်းပြောအားဖြစ်နေပဲယေရှုခရစ်တော်ကြောင့်စာကြတယ်။သူကပြောတယ်နင်းပြဿနာလောက်ကတော့အေးရှေးလေးပဲယေရှုကအသက်ရှင်နေဖျားဖြစ်တယ်။သူ့ကိုပြောကြည့်သူတတ်နိုင်တယ်လို့ပြော။ယုံလို့ကျွန်တော်သူ့စီမှာဆူတောင်းခဲ့တာမဟုတ်ဘူး။မယုံတဲ့ကြားထဲကကျွန်တော်ဆူတောင်းကြည့်တယ်။ယေရှုမင်းကဖျားဆိုရင်ငါအလုပ်ပြန်လုပ်ချင်တယ်။ငါကိုအလုပ်ပြန်လုပ်ခွင့်ပေးပါလို့ရိုးရိုးလေးပဲပြောတယ်။ဆူတောင်းတာလားစိန်ခေါ်တာလားမသိဘူး။ဒါပေမဲ့အန်အောစရာနောက်နှစ်ရက်မှာတထင်းနဲ့စကားပြောခွင့်ရတယ် Sorry boss I try to best ဒါလေးပဲကျွန်တော်ပြောတယ်ကျွန်တော်အလုပ်ဆက်လုပ်ခွင့်ရခဲ့တယ်ဒါတိုက်ဆိုင်မှုလို့ပဲကျွန်တော်ထင်တယ်အဲ့တော့ငါပြောလို့ရတာပဲဆိုပြီးကျွန်တော်ဆက်ဆိုတယ်ယေရှုသာတိကျရပေးမဲ့ကျွန်တော်ညင်းခဲ့တယ်ဒုတိယတစ်ချိန်ကျွန်တော်ပြဿနာတစ်ခုထပ်တက်တယ်အပြီးပြန်လာခဲ့ရတယ်ဘုံမပြေကိုရောက်နေတယ်2010လောက်ပါဖြစ်တယ်စင်ကူကပြန်လာကစားပတ်စံရှိတော့အုံဖြုံးတယ်နောက်ပတ်စံလက်ကောင်ကအိမ်ရပတ်စံမပေးတော့ဘူးအဲ့ချိန်မှာအိမ်နဲ့စကားများပြီးကျွန်တော်ကအိမ်ဘောကရှင်းတယ်အိမ်ဘောကရှင်းပြီးအဆောင်မှာတွန်းနေတယ်အစားကတော့ရှင်းပြမယ်ထင်တာအဆောင်ရောက်တော့ခက်ခဲခက်ခဲပဲအဆောင်က900အစားတဲ့တောက်တာကအနည်းဆုံး1000-1500လောက်ရှိမယ်ပြီးရင်ကျွန်တော်အရက်ဖိုးလဲရှာတယ်ဆေးလေးဖိုးလဲရှာတော့3000-4000မှမရရင်ကျွန်တော်တွေတရက်တာအဆင်မပြေဘူးတနေ့တာတနေ့ရှာခွေစားတောက်နေတဲ့အချိန်မှာတကယ်ချင်းတယောက်အဖြစ်နဲ့ပဲဖျားเจ้าကိုသူကျွန်တော်ခေါ်တယ်ဖះเจ้าကိုကျွန်တော်လိုက်သွားတာထမင်းစားခြင်းလို့လိုက်သွားတာဖြစ်တယ်ဖះတိခြင်းလို့လိုက်သွားတော့မဟုတ်ဒါပေမဲ့အဲ့မှာတချင်းတစ်ပုတ်ကဖြစ်နေကျွန်တော်ဒုတိယတချင်းဖះကိုညီဆံမှုဖြစ်လာတယ်အဲ့နဲ့ကျွန်တော်စုပြန်တောင်းတယ်ယေရှုဖះတကယ်လို့ဖះမှန်လို့ရှိရင်ကျွန်တော်ကိုရှင်ကူပြန်ပို့ပါရှင်ကူပြန်ပို့ရင်တော့ယေရှုကိုယုံမယ်အဲ့အချိန်မှာရှင်ကူသွားဖို့ဆိုရင်အနည်းဆုံး35,000လောက်ကုန်မဲ့လို့တခုကဘလို့ဒီနေမှာမဖြစ်နိုင်ဘူးဒါပေမဲ့အသက်ရှင်တဲ့ဖះကတော့သူအသက်ရှင်ချောင်းကိုနှစ်ပတ်တော့တော့မှပြတယ်ကျွန်တော်နှစ်ပတ်ပဲကြာတယ်ရှင်ကူကိုအလကားနီးနီးသွားပြီးတော့အလုပ်လုပ်ခွင့်ရခဲ့တယ်ဒီလိုပဲကျွန်တော်အချိန်ချင်းကြီးဆန်းလာတဲ့အခါမှာယေရှုကိုတွေ့လာတယ်။ယေရှုခရစ်တော်ဘုရားကကျွန်တော်အပြစ်တွေကိုလက်ဝါးကားတိုင်မှာခံခဲ့ပေးတယ်။သူ့ကိုယုံကြည်ခြင်းကတကယ်ပဲအပြစ်တွေကိုလွတ်ချင်းချမ်းသာခွင့်ရတယ်။သူပေးချင်တာကထာဝရတဲ့ဆိုတာကိုကျွန်တော်တွေ့လာခဲ့တဲ့အချိန်မှာကျွန်တော်ဘာမှမလုပ်နိုင်ဘူး။ရိုးရိုးလေးဒူးထောက်တယ်အရှုံးပေးတယ်။ကိုတော့ကျွန်တော်အသက်တာထဲမှာအလုံးလုံးပါလို့ဝန်ခံလာတဲ့အချိန်မှာကြပြောင်းကြပြန်ဖြစ်လာစေခဲ့တယ်။ခရစ်တော်ကိုလက်ခံပြီးတဲ့အခါမှာလူမြေဒီကခရစ်တော်နဲ့ရှိလျင်အသေးပြပြသောတော်ဝါဖြစ်၍ပေါင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသိဖြစ်ကြ၏ထို့သောဖြစ်သောဘုရားသခင်တကူတော်အဖြစ်ဖြစ်တယ်အရင်ဆုံးကျွန်တော်အရက်ပြက်လာတယ်ဆေးတွေပြက်လာတယ်ပုံစံတွေပြောင်းလဲလာတယ်နောက်ပိတ်ဆုံးဆေးလိပ်ပါပြက်လာကျွန်တော်အသက်တာထဲမှာမကောင်းတဲ့အရာတွေတစ်ခုချင်းစီပြုပြင်ပေးပါဒါတွေကကျွန်တော်မလုပ်နိုင်ခဲ့ဘူးဘုရားသခင်တကူတော်အဖြစ်ဖြစ်တယ်အရင်တော့ကသဘင်ရှိရှိမူရစီဝါရမှာကျင်လည်ပြီးပတ်စံအရန်ရပေမဲ့လည်းအကျွေးပတ်ချက်လည်းနေတဲ့ကျွန်တော်အသက်တာကအခုကတော့အမြဲတမ်းကျွန်တော်ဆက်ပြီးတော့သူများကိုကောင်းကြီးပေးနိုင်တဲ့အသက်တာဖြစ်လာစေရဲ့ကျွန်တော်ကြောင်းတော့မဟုတ်ပါဘူးလို့ဖျက်ခင်ကြောင်းဖြစ်ပါတယ်လူဆိုတော့အပြစ်သားပဲဖြစ်တယ်ကျွန်တော်ကိုယ်တိုင်လည်းအပြစ်လုပ်တယ်လူတိုင်းအပြစ်လုပ်တာကတော့မထူဆန်းဘူးဒါပေမဲ့အပြစ်သားကိုချစ်တဲ့ဖျားကတော့ကျွန်တော်ကိုချစ်တယ်လို့ပဲကျွန်တော်ကိုခေါ်တယ်လို့ပဲသူအမြဲတမ်းစောင့်ကြည့်နေတယ်အသက်ရှင်တော့ဖျားဖြစ်တယ်ဆိုရပို့ခေါ်ကြည့်ဖို့ရောက်စီတဲ့အောင်တိုက်တွန်းကြပါရဲ့ဖျက်ခင်ကြောင်းဖြစ်ပါ